ဟုတ်ကဲ့ ပါရခင်ဗျာဒီစကားတွေကအခုကျွန်တော်တို့ပြောပြဖို့ရွေးချယ်ထားတဲ့ဒီသချင်းကတော့မြက်ဝန်းလှဲ့ပြပြဆိုတဲ့ဒီသချင်းဖြစ်ပါရခင်ဗျာဒီသချင်းကိုတော့ဒီနေ့ရပြပြမှုအစီအစဉ်မှာသမီးလေးအေးမြဖြူကနေဂုံပြူဖြောပြေတင်ဆက်ပေးမှာဖြစ်ပါတယ်ဖိတ်ခေါ်ပါရခင်ဗျာမင်္ဂလာပါသမီးလေးကြားလိုက်တာဟုတ်မင်္ဂလာပါရှင်သမီးအခုဒီနေ့ရုပ်ရှင်ရပြည့် ကွန်ပျူတာပြပွဲမှာပါဝင်ရတဲ့အတွက်ခံစားချက်လေးပြောပေးပါဦးဟုတ်ကဲ့ပါအခုလိုမျိုးဒီရုပ်ရှင်ရပြည့်ပွဲတော်ကြီးမှာအခုလိုမျိုးဒီသချင်းပေါ့နော်ဇဝင်တီးတွေကိုပြန်လဲတည်ဆွဲနေရမှာသမီးအခုလိုပါဝင်ရတဲ့အတွက်အရင်ပဲဝမ်းသာပီတီဖြစ်မိပါရှင်ဒီသချင်းလေးကသမီးအရင်ဆုံးကသချင်းဆိုတဲ့အစီအစဉ်တွေမှာလဲဆိုပြီးတဲ့သချင်းလေးနဲ့နားထောင်ပါရယ်ပါရှင်ဟုတ်ဒီသချင်းလေးနဲ
classic ပြောလို့ရတဲ့တခြင်းကိုဒီနေ့ခန်းသားမှာတစ်ခါပြန်ပြီးတော့ဖြောပြရမယ်ဆိုတော့ဘာလေးဘယ်လိုပြင်ဆင်ထားလဲဒီရုပ်ရှင်ဇာတ်ကားနဲ့ပတ်သက်ပြီးတော့တပီးဘာလေးလေးလာထားသေးလဲโอเคဒီရုပ်ရှင်ကတော့တမီးကတော့မမီလိုက်ဘူးပေါ့เนาะဒါပေမဲ့ဒါဒီဇဝင်တခြင်းကိုဒီရုပ်ရှင်ကားထဲမှာဒီဆိုတော့ဝင်ဝါစန်းရလေးတီးပြီးတော့ပေါ့เนาะဒီတခြင်းလေးကိုဆိုထားတာတမီးပြန်ပြီးတော့နားထော
ဒီနေ့ကျွန်တော်တို့ရဲ့တကယ်ကန္နဝင်းတချင်းပေါ့နော်တမက်တမီးအမျိုးသမီးတည်တဲ့ရှင်နေနဲ့ပြန်ဆိုရတာဆိုတော့လေဒါနောက်ရတာတမျိုးပေါ့ကဲဒီလေးအမြပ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 ြီးမဲ့မျက်ဝန်းလဲပြပြအောင်ကျွန်တော်အားလုံးတူတူနားဆင်ကြည့်အောင်ခင်ဗျာ
အလာဂျူးတမရှင်တကယ်ဦးနော်တမီအိမ်ရွှေရှင်တွေကိုစပြတဲ့ခုနှစ်ထဲကမွေးပြီးတော့မိခဲ့တယ်လို့ပဲဆိုသွားတာဘုကလည်းအကြည့်ပဲနော်ပြီးတော့အဲ့ဒီတပီပြောတဲ့ဆိုတော့ဝေဦးစန္ဒရာလေးတီးပြီးတော့စုံနေတဲ့ဇဝင်ကန်လေးတွေပါတွဲပြီးတော့ရရတော့အချင်းကပို့ပြီးတော့ပြည့်စုံသွားတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အမြင်ပါစီနော်ကျေးဇူးတင်ပါပါရှင်